ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်22ရက်4လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမုဒ္ဒရာ6ဆင်းကိုခန်း6အောင်ဝိပဿနာရှုနည်းအမှတ်1တရားတော်ဝိချာထားတဲ့စာဒီမျက်လုံးနဲ့ကြည့်လို့မြင်နိုင်တယ်ကျော်တယ်လှတယ်ရုပ်ဆိုးတယ်ဆိုတဲ့အရှင်းတို့မှတ်ထားကြပါဒါအရှင်းရောဆိုတာမှတ်ထားကြပါမှန်ပါအရှင်းပဲလို့ပင်ရှင်းရတော့လဲအာရုံဂရဓမ္မတို့ဝန်ကကမျက်လုံးတစ်ဖက်ပြက်လာတဲ့ပုဂ္ဂိုလ်များအရှင်းရှိကဘယ်လိုပင်ရှင်းရတော့လဲမြင်ရရှိကဘယ်လိုပင်ရှင်းရတော့လဲသူမြင်နိုင်ပါ့မလားမြင်နိုင်ပါဘူး။ဒါကြောင့်မျိုးလုံးကငကွင်းအလင်းရတဲ့ဝန်ကွင်းကလေးကအလင်းရလာတဲ့ပုဂ္ဂိုလ်ကြီးအာလုံးသောပုဂ္ဂိုလ်ကြီးမျိုးလုံးလို့မှတ်ပါ။မှန်ပါ။ဒါပြန်ဃာရမတို့မျက်စိငကွင်းအလင်းရတဲ့မျိုးလုံးနဲ့နေရာကြီးတွေကလင်းနေတဲ့အချိန်မှာတခုခုသောဖြူနေကြောင်ကြားဆိုတဲ့အဆင်းနဲ့တွေ့မယ်ဆိုလို့ရှိရင်ဖြင့်ဖြတ်ဆိုမြင်စိတ်တော့ပေါ်မှာပဲ။မှန်ပါ။ပေါ်ပြီ။မှန်ပါ။ကောင်းကြီးကမြင်စိတ်အလဲမှပေါ်တယ်လို့မှတ်ပါရှင်းညာပြောပါအဲမြင်စိတ်ကဒကာဓမ္မတို့သိတဲ့တိုင်းနဲ့ဒကာဓမ္မတို့သံဃာမန်ဒီမြင်တယ်မြင်တယ်လို့ပြောနေကြတာပဲဘယ်လိုကြောင့်မြင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးတော့မရှင်းမဖြစ်ပြီးဒီကလာနေကြတော့ကြောင့်ဟောမျက်လုံးဆိုတဲ့အကြည့်ရုံနဲ့ပြင်မက်ကအရှင်းနဲ့မောင်နိုင်ကခုတဲ့နေမှာမြင်စိတ်ပေါ်တယ်သဘောကျလားအဲမြင်စိတ်ကလေးသည်ညလုံးထဲမှာပဲပေါ်တယ်လို့ဆိုရင်ဖြင့်အမှန်ပဲလို့သုံးဖြတ်ချက်ချတယ်မှန်ပါအဲ့ဒါကြောင့်ဒီညလုံးမြင်စိတ်ကလေးဟာဒကာဓမ္မတွေဒီအစင်းပြီးလို့ရှိရင်ဒိဋ္ဌိအစင်းနဲ့တွေ့ပြန်တဲ့မြင်စိတ်ကလေးကပေါ့မှန်ပါမပေါ်ဘူးပေါ့ပါဒါဖြင့်မြင်စိတ်ကလေးဒီဒကာဓမ္မတွေအစင်းပေါင်းစုံကိုမြင်ရများတော့လေမြင်စိတ်ကလေးကဝရတယ်လို့ရှိရတယ်ရှိပါပါဘလောက်ပဲမြင်ရမြင်ရမြင်စိတ်ကလေးကတော်ပြီတန်ပြီဆိုတဲ့သဘောမျိုးလာပါရဲ့မှန်ပါသူကဲ့သို့မလာတာတော့ကြောဘုရားခင်ကိုရမြတ်ကြီးကဒကာဓမ္မတို့အာလုံနာလေထားကြတဲ့သမုဒ္ဒရာ၄ဆင်းဆိုတဲ့ရှိပါတယ်တဲ့အဲ့ဒီသမုဒ္ဒရာ၄ဆင်းဒီကားလဲဆိုလို့ရှိရင်သမုဒ္ဒရာလို့တော့ဖြင့်အကြာမြင်မရှိတဲ့ပုဂ္ဂိုလ်များခေါ်ကြတာပဲမှန်ပါအကြာမြင်မရှိတဲ့ပုဂ္ဂိုလ်ကသမုဒ္ဒရာပဲသမုဒ္ဒရာပဲလို့ခေါ်ကြတယ်ကြည့်ကြတယ်လို့ပေါ့လေအဲ့ဒါအကြောင်းမြင်မရှိတဲ့ပုဂ္ဂိုလ်ကပြောတာဟေ့ဖေရကနော်အကြောင်းမြင်ရှိတဲ့ပုဂ္ဂိုလ်ကတော့ဒီမြင်စိတ်ကလေးကသမုဒ္ဒရာကွာမြင်လို့ကမဝနိုင်ဘူးမှန်ပါမြင်စိတ်ကလေးကဘာပါလဲမြင်လို့ပဲတော့ပြီးတယ်လို့ရှိတာဝရတယ်လို့ကမရှိတော့ကြောင်းတခြားသောသမုဒ္ဒရာတွေခံရတော့လေမြင်စိတ်ကဖြင့်တော်ပြီတံပြီလို့ဒကာဓမ္မတွေရှိကြရတာမှန်ပါဒါဖြင့်ဘုသမုတ်တရား၄ဆင်းခံရတော့လေမြင်စိတ်ခံပါလားခံပါလားအဲ့ဒါတွေသေချာသိတော့မှာဩစက္ခုသမုတ်တရားလို့ဆိုရဲစက္ခုသမုတ်တော်လို့ဘုရားကသမုတ်တော်ဘက်မှာဘုရားသခင်ကိုရမေကြီးကခန္ဓာဘက်ကသံယုတ်မှာသေချာဟောထားတော့မျက်လုံးမှာသမုတ်တရားกว่าဒီပြန်သမုတ်တရားခံနေတယ်သူမခံဘူးกว่าမဟုတ်ရဘူးဟုတ်ပါဘူးဒီပြန်သမုတ်တရားကခံပါမျက်လုံးသမုတ်တရားကခံအဲဒါကြောင့်ပြောရဒဂရမတို့ဘုဂုမနေကြတယ်ဒဂရမတွေကြောက်တယ်များကြည့်ရတာတော်ကြပါလားငဲလိုက်ဘယ်နဲ့ဖြစ်ပါ့မလဲတော်ပါဘူးဒီနေ့လည်းနေတိုင်းကြည့်နေကြတာပဲချိန်တိုင်းလည်းကြည့်နေကြတာပဲပနာရှိတိုင်းလည်းကြည့်နေကြတာပဲဝါကြပါလားလို့မဲလို့ရှိရင်ဖြင့်မဝနိုင်ဘူးဒါဖြင့်သမုဒ္ဒရာကြီးဟာမြင်းကြီးငါးဆိုနေ့ငယ်900ကစည်းစင်းပြီးဒီကာလသမုဒ္ဒရာကြီးတဲ့တော့အကုန်ဝါကြဝင်ကြရောက်ကြညာတော့လေသမုဒ္ဒရာရေမှာပြည့်တယ်လို့ထုံးစံရှိရတယ်။အဲ့ဒီမပြည့်နိုင်တဲ့သမုဒ္ဒရာတော်မှခန်းချင်း6ချင်းနေ3ချင်း4ချင်းထက်တဲ့အခါခန်းချင်း6ချင်းရှိသေးတယ်မျိုးလုံးသမုဒ္ဒရာဘယ်တော့မှခန်းတဲ့6တယ်မရှိဘူးလေ။မှန်ပါဗျာ။ဒါပြန်ငဃာရမတို့မျိုးလုံးသမုဒ္ဒရာခန်းတဲ့6တယ်မရှိသေးကာလပတ်လုံးကျွတ်တို့ခင်ဗျားတို့မှာဖြင့်ဘယ်ခါကာလမှာဝါပြီးဒီကာလသာကြည့်ရတာဝါပေါ့သမီးကြည့်ရတာဝါပေါ့ဒီစီးကြည့်ရတာဝါပေါ့တိုက်တာကားတွေကြည့်ရတာဝါပေါ့လို့ဒီလိုပဲတော့မရှိဘူးမှန်ပါမဝါပဲနဲ့သာသိလိုက်ရမယ်ဆိုတဲ့အဓိပ္ပာယ်ရှင်းသွားတယ်ရှင်းပါဒါကြောင့်ဒကာဓမ္မတို့အာလုံးမတာတွေဗာမတာတွေများတယ်ဆိုတဲ့ဥစ္စာကိုဘ ᱹ ရူသေးသေး
ဒီသမုဒ္ဒရာကြောင့်နားမလဲတဲ့ပုဂ္ဂိုလ်များပဲသမုဒ္ဒရာကိုခေါင်းချောင်းမလုံးနိုင်တဲ့ပုဂ္ဂိုလ်များတော့ဖြင့်မဝဘဲနဲ့ငါ့ရဲ့သေးကြလေရဲ့ဆိုတဲ့အဓိပ္ပာယ်ရှင်းပါဘုရားသဘောပါကြပါဘယ်ကကရမြဝပါလိမ့်ပါဒါကြည့်လည်းမဝနိုင်သမီးကြည့်လည်းမဝနိုင်ပြည့်စည်ကြည့်လည်းမဝနိုင်ခင်မွန်းလည်းကြည့်လည်းမဝနိုင်သမီးညာကလေးကြည့်လည်းမဝနိုင်ဘူးသေးတာသေးလေရတဲ့ဒါရင်းန
တဲ့ပုဂ္ဂိုလ်များအတော်ပဲရှားပါတယ်ရှားပါတယ်ဒါကြောင့်မျက်လုံးမခေါ်ကြမယ်သမုဒ္ဒေယလို့ခေါ်ကြရမယ်ဒကာဓမ္မတို့သဘောကျရှားပါတယ်အဲ့ဒီမျက်လုံးသမုဒ္ဒေယဒီဒကာဓမ္မတို့ဘယ်နဲ့ကြောင့်ဒီမျက်လုံးသမုဒ္ဒေယဒီကားလဲဆိုလို့ရှိရင်သမုဒ္ဒေယနဲ့တူအောင်ဘုရားခင်ကိုရမကြီးကသမုဒ္ဒေယနဲ့ကြည့်ကြအောင်ဟောပါလိမ့်မလို့ဆိုတော့သမုဒ္ဒေယ၄ဇင်က၄သုံးဇင်၄ဇင်၅ဇင်ထွက်တော့အကုန်ခန်းမြေလုံးသမုဒ္ဒေယကခမ်းပါရလားခမ်းပါအဲ့ဒီမခမ်းတာထောက်ကြည့်တော့မှာဩတဲ့ဆိုးတဲ့သမုဒ္ဒေယပါလားဘလို့များကျွတ်တို့အရှင်းပေါင်းမြင်မြဒီကနေအင်္ဂလိပ်ဗိမာန်ပြေတောင်အရှင်းတွေအကုန်ရုပ်ဆိုးတာရောကြည်တန်တာရောလှပါတာတွေရောကြည်ရတာလဲသူဝရတယ်လို့လာပါရဲ့ဒါကြောင့်ဘယ်တော့မှမပြည့်နိုင်ဘယ်တော့မှမဝနိုင်တော့ကြောင့်မြေလုံးသမုဒ္ဒေယလို့ဒကာရမတွေခေါ်ရတယ်ဘုရားခင်ဗျာမကြီးဟောတယ်လို့သဘောပါရ။ဟုတ်ပါဘူး။ဒါမင်းဒီမျိုးလုံးသမုဒ္ဒရာကမဝနိုင်တဲ့အခါကြလိုက်ချင်းချင်းနဲ့ဒီမျိုးလုံးသမုဒ္ဒရာကိုအစင်းလေးဟုသောလေတွေကတိုက်လိုက်ပြီးသမဖြင့်မျိုးလုံးသမုဒ္ဒရာတွေကနေပြီးဒီကလာကိလေသာလှိုင်းနေဟာမြင်တာနဲ့ခင်တယ်ဆိုတဲ့ကိလေသာလှိုင်းနေထားတာ။မှန်ပါဘူး။မြင်ပြီးရင်ဘာဖြစ်လဲ။မှန်ပါဘူး။ဟောကိလေသာလှိုင်းထား။သဘောကျကြလား။မြလုံးသမုဒ္ဒေယကဘာရင်များထလာပါလိမ့်ကိလေသာလှိုင်းနေထလာတော့ဒကာဓမ္မတို့ပဋိစ္စသမုပ္ပါဆိုတာကိုစုံမောင်သိကြပါဘူးသိကြပါဘူးဒီကျမ်းမှာမြင်စိတ်ကြောင့်မြင်လို့ခြင်းဆိုတဲ့ဥစ္စာမလာဘူးအဲ့ဒါမြလုံးသမုဒ္ဒေယရဲ့မာရဝေဒနာကဘာဖြစ်တာဖြစ်သောကြောင့်ဒီနမခန္ဓာ၄ပါးနဲ့ပေါင်းဖြစ်တော့ဝေဒနာပြည့်ပြတဏှာကလာရတဏှာကလာရတာထောက်လိုက်တဲ့အခါကျတော့ကိလေသာလှိုင်းနေကြွားလာတယ်လို့မနေ့ကလည်းပြောခဲ့မှန်ပါအဲ့တော့ကိလေသာလိုင်းကြွားတာဒကာဓမ္မတွေမြင်ကြပါမြတ်မြေလုံးသမုဒ္ဒေယမှာဟောဒီကအရှင်းကြီးဟူသောနေတွေကတိုက်လိုက်တဲ့အခါကျလို့ရှင်းဖြင့်တဲ့မြေလုံးသမုဒ္ဒေယထဲမှာဒီခါတဲ့မြေလုံးသမုဒ္ဒေယပေါ်လာပြီးကိလေသာလိုင်းနေရကြွားလာတော့တာပဲမှန်ပါဘောကြကိလေသာလိုင်းနေကကြွားလာမယ်ဆိုလို့ရှင်သနာဥပါဒံလိုင်းနေကြွားလာပြီဒီကဓမ္မတွေကကိလေသာကြီးပဲယူကြပါစေသနာပြည့်စရာဥပါဒဏ်နဲ့နော်မှန်ပါအဲ့ဒီကိလေသာတိုင်းနဲ့ကြွလာပြီးသူမှတဲ့ဒီကဓမ္မတွေမှာဘယ်လိုဖြစ်လာတော့ဆိုလို့ရှိရင်ဖြင့်ဒီကိလေသာတွေနဲ့နေမိပြီးသူမှဖြင့်သာအတွက်တွေ့သမီးအတွက်တွေ့ပစ္စည်းအတွက်တွေ့ဒီကရဲအာယု၅ပါးတွေကဒီကဓမ္မတွေအကုန်လိုက်စားကြံလာတာမှန်ပါအာယု၅ပါးတွေပဲနော်အကုန်လိုက်စားကြံလာတော့ခင်ဗျာသူမှဖြင့်သူကိုယ်လည်းကြည်လုံပါဟိုသားလည်းကြည်လုံပါသမီးလည်းကြည်လုံပါပြည်စည်းလည်းကြည်လုံပါသူပြီးလှဲ့ပြီးမသွားဘူးလားသွားပါဘူးအဲခင်ဆွဲလမ်းပြီးသူမဖြစ်ကိုစုံမပြီးတခါတည်းလှဲ့ပြီးမသွားဘူးလားသွားပါဘူးအဲ့ဒီတော့ဝဲငါးပါးရင်ကံကုန်တည်းဥသောဝဲတယ်ဟာတခါတည်းထကြလာတယ်မှန်ပါပါတပတ်ကြလားသွားဒီဘက်ကငါးပါးရင်ကံကုန်တည်းဥသောဝဲတယ်ဟာတခါဓမ္မတို့ဒီဘက်မှာအင်းတန်ကြွလာပြီတဲ့ဘယ်နဲ့ကြောင့်ဒီဝဲကြီးပေါ်လာပါလိမ့်မလို့မောင်းနိုင်ကဲခတ်ကြည့်ကြမှာနော်မြလုံးသမုဒ္ဒေယဖြစ်လာလို့ကိလေသာဆိုင်တွေကထသောကြောင့်ဟောဒီငါးပါးရင်ကာမုန်နဲ့မခွဲနိုင်မခွာရဝဲကြီးလာတယ်။မှန်ပါပါ။သဘောကျ?မှန်ပါပါ။ဒီဝဲကြီးထဲမှာဗဒ္ဓဃာမတွေကဒါကသာသာသမီးဒါကပစ္စည်းဒါကအိမ်ဒါကကဒီထဲမှာဗဒ္ဓဃာတွေလက်ပြီးဒီကကနေတော့တာ။ဒီဝဲထဲမှာလက်နေတော့တာ။မှန်ပါပါ။သဘောကျ?မှန်ပါပါ။အဲမြလုံးသမုဒ္ဒေယကိုဒီကအရှင်းကြီးဟူသောလေတွေကတက်လိုက်တဲ့ခါကျတော့မျိုးလုံးသမုဒ္ဒေယကြီးဒီကားလို့ဆိုလို့ရှိရင်မဝနိုင်တော့မျိုးလုံးသမုဒ္ဒေယကြီးပေါ်လာပေါ်လာပြီနဲ့တပြိုင်တည်းတည်းဒကာဓမ္မတို့ကိလေသာတဏှာဥပါဒံတိုင်းတွေကကြွလာတယ်။ကြွလာတဲ့ခါတဏှာဥပါဒံတွေသာရှင်းနေမယ်ဆိုလို့ရှိရင်ဖြင့်ဒီဘက်ကာယကံဒီဘက်ဝစီကံဒီဘက်မနောကံနဲ့အခါရဲအမျိုးမျိုးစိတ်ကူးမျိုးမျိုးပြောချင်တာမျိုးမျိုးသွားချင်တာမျိုးမျိုးတွေကိုမလာဘူး။အဲ့ဒါဝဲတွေထလာတယ်လို့မှတ်လိုက်စမ်းပါ။ဘာကြ။အဲ့ဒါတကယ်ဓမ္မတွေတနေ့တော်လဲဒီဝဲထဲမှာလှဲ့ပြီးအချိန်ကုန်။ဒါပဲလဲလဲသမီးပဲလှဲ့လိုက်ပစ္စည်းပဲလှဲ့လိုက်။အဲသမီးညာတကပဲလှဲ့လိုက်မိတ်ဆွေတင်ကပဲလှဲ့လိုက်ဆိုပြီးဒီကလာ
ဒဂရမရေတနေ့ဆိုလည်းသူတော်ကောင်းလုံးဘာဝဲရဲလဲပြီးဒီကလာတာချင်းကုန်ပါဘာတပတ်ကြပါရောစရာပဲလှည့်လိုက်ပါစရာပဲလှည့်လိုက်အဲဒါပြန်ဒဂရမတို့ရွတ်ရခင်များတို့ဒီကားလဲရှင်ဒီမျက်လုံးကမုတ်တရားဖြစ်ပေါ်လာဒီနဲ့ပြန်နေတယ်လှိုင်းလာလှိုင်းလာရင်ဝဲနောက်ကလိုက်ဘောပါကြလိုင်းလာလို့ရှိရင်ဝဲနောက်ကလိုက်ဝဲနောက်ကလိုက်တဲ့ခါကျတော့ဒီဝဲထဲမှာပဲကိစ္စတွေသူတည်းကဝဲလို့မှတ်လိုက်တာမှန်ပါဘာကိစ္စသမီးကိစ္စဒီစီကိစ္စဆွေကိစ္စမျိုးကိစ္စကိုစံကဘာဆိုကြဝဲဟုတ်ဖို့ရှိပါတဲ့ဘာကိစ္စရှိတော့ဒါကထဲမှန်ပါသမီးကိစ္စရှိတော့သမီးပဲလေဒီစီကိစ္စရှိတော့ဒီစီပဲလေဒီပြောင်းပြည့်လေမှန်ပါဒီသေးရကလေးတခုလည်းရေထဲလဲနေတယ်လို့ဒဂရမတို့ဒါနဲ့အချိန်ကုန်ပြီးဒီကလာဒီဝဲထဲမှာပဲနောက်ဆုံးမိတ်ဒီနေ့ကြတော့မြုပ်တာဒီကိစ္စနဲ့သေသွားတယ်ဆိုတာပေါ့ဗျာမှန်ပါတပည့်ကြငါဘာယုံကာမဂုဏ်ကိစ္စနဲ့ဘာဖြစ်သွားလဲဒါသေသွားတဲ့ပုဂ္ဂိုလ်ဘုရားသခင်နဲ့အဲ့ဒါဝဲစုပ်သွားတာဝဲမြုပ်သွားတာဟေးလို့ဟောလိုက်မှန်ပါရင်းမိကြရင်းပါအင်းဘယ်ကလာတဲ့ဝဲတုံးဆိုလို့ရှိရင်ဟောဒီလိုင်းကဖြစ်ပေါ်လာတဲ့ဝဲဒီလိုင်းဘယ်ကလာတုံးဆိုဒီသမုဒ္ဒရာကထားတပည့်ကြဒီသမုဒ္ဒရာကလည်းဘယ်နဲ့ကြောင့်ဆုံးလို့ရှားရှားဖြစ်လာပါလဲဟောဒီလေတွေယူပါလေတွေတိုက်တာနဲ့တပည့်ကြယူပါလေတွေတိုက်တာနဲ့မျိုးလုံးသမုဒ္ဒရာကြီးကမပေါ်လာဘူးပေါ်လာရင်လည်းကြင်နေတယ်လိုင်းကြီးရဲ့ဒီဆိုတဲ့ကနာဥပါဒံလိုင်းနေရမလာဘူးလားကနာဥပါဒံလိုင်းနေတာဒီနဲ့ကြင်နေတယ်ဒကာရမတို့ဒီကားလည်းဆိုလို့ရှိရင်လိုင်းနေကဟိုသွားဒီသွားနဲ့ဖြစ်တော့ຢာတော့ဝဲချက်လာတာရှင်းကြဒါဖြင့်အိမ်မှာဘာလုပ်နေကြသရောလို့ဘုန်းကြီးတရားဓမ္မတွေအသေးချာမေးလို့ရှိရင်ဒီခန်းကဟိုခန်းကူဟိုခန်းကဟိုအဲသမင်းချက်ခန်းကနေပြီးကြလားအိယခန်းကူလိုက်အိယခန်းကနေပြီးကြလားဖယားခန်းကူလိုက်ဖယားခန်းနေလေကကူလိုက်ကူလိုက်နေပြီးနောက်ဖက်လက်ပြီးပရမောက်ရှိရကူလိုက်ဆိုတော့ဒီနေ့လုံးဘာလုပ်နေကြလဲရှင်းကြရှင်းပါဩငါဘာများလုပ်နေပါလိမ့်မလို့ဆိုတာအိမ်ပေါ်ရင်လက်နေတာကူပဲအောင်နိုင်တော့တွေးမိကြပါရဲ့တွေးပါအင်းဘာဖြစ်နေကြလဲတွေးပါအင်းဒကာဓမ္မတို့ဒီဝဲဒီကားလဲဆိုလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့ကမြုပ်အောင်လုံးမဲ့သဘောဟာအစ်စ်ပါပဲလို့ဆိုတာမှတ်ပါလားငါးပါးအယုံကာမဂုဏ်ကိုဘာခေါ်ကြမလဲဝဲလို့ခေါ်ကြပါတယ်လှန်ငါးစင်းလို့လည်းခေါ်နိုင်တယ်တချို့နေရာလှန်ငါးစင်းလို့လည်းခေါ်ရတယ်တချို့နေရာကျတော့ဘုရားကဝဲလို့ခေါ်တယ်အဝတ္တဂောရီဂောဘုက္ခုပြင်ဆန်နေတဲ့ဥပါရမေခန္ဓာမေတ္တံဒီဝိနံဆိုပြီးကလည်းငါးပါးယံကာမဂုဏ်ကိုဝဲလို့ခေါ်ထားတဲ့နေရာလည်းရှိတယ်။သဘောကျကြဓမ္မတို့အိမ်မှာပါလို့ကြတယ်။ဝဲတယ်။ရုပ်ပါလိမ့်မယ်ခင်ရတဲ့နေပုံထိုင်ပုံနဲ့မသေးကြဘူးလား။ပြန်ပါ။ဘယ်တော့အိမ်ညဘာတွေလုပ်လဲ။ဟိုခန်းကဒီခန်းကူလေဒီခန်းကနေဟိုခန်းပြန်လိုက်ဟိုသွားဒီသွားလို့ဟိုဘက်ရိုက်ကြည့်လိုက်နဲ့ဟောပါလို့နေတာတော့လို့ဓမ္မတွေမဲလို့ရှိရင်ဖြင့်ဝဲတဲ့တပည့်ကြ။ဟုတ်ဘယ်နဲ့ကြောင့်ဒီဝဲတဲ့လဲဆိုအာယုန်ကဆွဲဆော်သွားတာ။ပုဂ္ဂိုလ်တ attva ကိုအာယုန်ကဘယ်နဲ့နေလဲ။ဆွဲသွားတာပုဂ္ဂိုလ်ကလဲလိုက်တာ။တပည့်ကြ။ပုဂ္ဂိုလ်တခုလည်းဝဲပြီးဆိုအာယုန်ကလှည့်လိုက်တဲ့အခါကျတော့ပုဂ္ဂိုလ်ကကိုယ်တော်မအနာရှိသေးရဲ့။ကိုယ်ဉ္ဘော်ရင်ကိုယ်တော်နားရှိသေးရဲ့လား။မြို့ထဲလဲတာသာထားစမ်းပါဘူး။ကိုယ်ဉ္ဘော်ရင်တော်မကိုယ်အနာမရှိအောင်လှည့်နေတဲ့ဝဲဟာသူတော်ကောင်းစိတ်ပါနိုင်ကြပါမပါနိုင်ဘူးဆိုတော့ဘုရားသခင်ကုရမကြီးကသဗ္ဗိဉ္ဇဉာဏ်နဲ့ကြည့်လိုက်။ဟာလူတရားဘယ်မြတ်ပါလုံးနေကြပါလိမ့်မလို့လို့သူသဗ္ဗိဉ္ဇဉာဏ်နဲ့ကြည့်တယ်ဟိုရင်ကြည့်ကြတယ်ဟိုရင်ငတ်လို့ဝဲရတဲ့။ဒီရင်ကြည့်လိုက်ကြတော့နောက်တစ်ခါသေတော့ကြည့်လိုက်ကြတယ်မြုပ်သွားပြီဆိုတာမြင်တယ်။မသေးခင်တော့လှည့်နေတယ်။သေတော့မြုပ်သွားပါဘူး။ဒကာရမကလူအတော်ဆိုးရပါဘော။မသေးခင်တော့လေသေးတော့ပြောပါအမလေးနားလိုက်တဲ့ဖြစ်ချင်းတရားဓမ္မသူနားလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့မသေးခင်တော့ဝဲလဲ့နေရတော့မူးပြီးဒီကံလာနေတော့သေးတဲ့ခါကျတော့မြုပ်ပြီးဒီကံလာအောက်တန်တရားဆိုတဲ့အပယ်လေးရောသွားရကိုစုံးမမနာဘူးကိုစံကသဘောပါခိုင်းတာလည်းနောက်ပိုင်းကဥမှုတို့လူစုသဘောပါလားခင်ဗျာဘာလို့နေတော့မေးမနေဖြစ်နော်ဘာလို့ပုံလဲတော့မြုပ်ရှင်လို့ခင်ဗျာရင်းမိလားဘာလို့ဖွင့်လိုက်ကြတာပါလိမ့်ဩတရားဓမ္မတို့မြုပ်ဖွယ်ရာဆိုတာရှောင်ရတယ်နော်မြုပ်ဖွယ်ရာဆိုတာရှောင်ရတယ်ဆိုတာကိုစုံးမရှင်းနပ်ရှောင်ရမယ့်ဥစ္စာကိုကျွတ်တရားဓမ္မတွေကမူးနေအောင်အိမ်မော်ရင်လှဲလိုက်အရက်ဒီလျှောက်လှဲလိုက်
ตะมีฤทธิ์ได้สิก็ชอบแห่ไล่กุสมุนเน่ล่ะเว้ยไปก็ไปโรงพยาบาลดิงก็ไปโรงพยาบาลบ่รู้ตาโรงพยาบาลเว้ยแห่ล่ะกุสนายบ่เป็นจังตะเอาอายุมันเน่แห่ล่ะบ่ได้ยุบขึ้นโลบ่จักล่ะมันจะเอาอายุมันเน่แห่จักบ่ได้ยุบขึ้นโลบ่จักล่ะมันจะเอาอายุมันเน่แห่จักบ่ได้ยุบขึ้นโลบ่จักล่ะมันจะเอาอายุมันเน่แห่จักบ่ได้ยุบขึ้นโลบ่จักล่ะมันจะเอาอายุมันเน่แห่จักบ่ได้ยุบขึ้นโลบ่จักล่ะมันจะเอาอายุมันเน่แห่จักบ
သမြုပ်တဲ့သဘောဟာကမသိဆိုးအောင်လို့ပဲဆိုတဲ့အဓိပ္ပာယ်ရ။ဘယ်လိုများရ?မသိဆိုးရတဲ့အဓိပ္ပာယ်ရတယ်ဆိုတော့ဩသတ္တန်တရားလုံးကလည်းတရားဓမ္မတွေဒီလိုပဲလက်ပြီးဒီလိုပဲမြုပ်တကယ်တော့ငရေကနေတက်လာပြန်တော့လည်းမျိုးလုံးသဘုတ်တရားကိုခင်ဗျားတို့ကခေါင်းမလုပ်နိုင်တာနဲ့ပဲလိုင်းနေသပြီးဝဲတွေကြွလာတာပဲမှန်ပါဘူးသဘောကျကျိလသာလိုင်းနေသပြီးဒီကာလ၅ပါးယုံကာမဂုဏ်ပြီးတော့ဝဲတွေဟာကြွလာတယ်ဆိုတာသိကြပါလားသိကြပါဒါဖြင့်တရားဓမ္မတို့မျိုးလုံးတစ်ပေါက်နဲ့ပဲခင်ဗျားတို့အပယ်လေးရွာကပဲထွက်ပေါက်မရှိပါဘူးရှိပါဘူးဘုရားကကျေနပ်ပါတနေ့ကိုဘယ်နှခုကြည့်ပြီလေလို့ပြောလို့ရှိရင်ပြမနဲ့ဆိုကြပါဘူးမရေတွက်နိုင်ဘူးမရေတွက်နိုင်ဘူးဒီနေ့ကြည့်လိုက်လို့ရှိရင်မရေတွက်နိုင်လို့ရှိရင်ဒီနေရာမှာကိလေသာလိုင်းဆိုတာကတခါတည်းဒီအချင်းကခင်ဗျာမင်းဗျာဖြစ်တဲ့အခါကျတော့ခင်ဗျာမင်းဗျာမြင်တဲ့အခါကျတော့ရှင်ဖြင့်ဒါသောမနာကလိုင်းနေမထဘူးဟုတ်ဝန်တာတဲ့လိုင်းဟုတ်ဒီခင်ဗျာမင်းဗျာတွေကမျက်စိနေပြီးတဲ့ကာလလူနေပုံတိုင်းကခတ်တိုင်းတိုင်းခတ်မိုင်းမိုင်းဖြစ်နေပြီဆမတ်ရှင်ပါဖြစ်ပါလိမ့်မလို့ဆိုတဲ့ဒေါသလိုက်ရလားမလာဘူးလားအင်းဒကာရမတို့မျိုးလုံးမဟုတ်တရားကခင်တာကြည့်လိုက်ပြန်တော့လောဘဆိုင်ကြွအင်းဆိုရင်ဇာကြည့်လိုက်ပြန်တော့ဒေါသလိုက်ကြွတယ်တဲ့ဒါဖြင့်ဒကာရမတို့ဒီတစ်ခါတလေကြာတယ်ရှိတယ်ရှင်ဖြင့်လူတယောက်ကြည့်လိုက်တယ်သားကြည့်လိုက်သူကြီးကြည့်လိုက်တယ်သံတရားဝိသိကိစ္စနဲ့ကြည့်လိုက်တယ်သူကြည့်ရတာဖြင့်သိမကြလက်မကြရှိနေတယ်ဆိုရင်တခါဥဒ္ဒစ္စလိုက်ဝိဇိကိစ္စလိုက်နေမောဟတွေကလာပြန်သေးတယ်မလာဘူးလားဒါဖြင့်တရားဓမ္မမျက်လုံးသမုတ်တွေကမှလိုက်ပဲမျိုးရှိပါလိမ့်လိုက်သုံးမျိုးစလုံးကလည်းဝဲကိုလောက်တာကြီးမှတ်ပါမှန်ပါတပည့်ကြလိုက်သုံးမျိုးစလုံးကလည်းဝဲဝဲတွေလောက်ပြီးဒီကလာအဲ့တော့ဇာတွေကိုသွေးရင်ကြောင်းကြတယ်ဆိုရင်ဒီဥစ္စာလှဲ့တော့မှာပဲခင်းတယ်ဆိုရင်လည်းခင်းရလျှောက်နေမှာသဘောကြမုန်းတယ်ဆိုလို့ရှိရင်လေတဲ့မုန်းတဲ့စီပဲလျှောက်ပြီးဒီကာလဒကာဓမ္မတို့မလှဲ့ဘူးမုန်းတယ်ဆိုတာလည်းလှဲ့တာဆိုရင်လည်းဆိုရင်ဆိုရင်ချင်းဆိုရင်တဲ့သဘောနဲ့မဟုတ်မေးဆေးမရှိကြဘူးလားဝါမရှိကြဘူးလားဘာနာပေါ့နေသေးတယ်အခုနဲ့တော့လာပဲမလှဲ့ပါနဲ့ဆိုလို့ရသေးရဲ့ခိုင်းတာဖြင့်ဒကာဓမ္မတို့ဘာများလုပ်ပြီးဒီကာလနေကြပါလိမ့်လို့လို့သေသေချာချာမေးတော့မှတပြည့်တော့မျက်လုံးသမုတ်ရကကိလေသာလိုင်းနေကြွခြင်းကြောင့်ဝဲထဲမှာပဲနေတိုင်းချိန်ကုန်ပါလေ။မှန်ပါဘယ်လိုဆိုကြပါ?ဝဲထဲမှာပဲ။ဝဲထဲမှာပဲနေတိုင်းချိန်ကုန်တယ်ဆိုတော့ငါသိရင်အောက်လန်းလာ၊ဆန်လန်းလာမြုပ်လန်းလာလို့ဆိုတာငါကကလဲလန်းလိုက်ပြီပေါ့မြုပ်လန်းရှိတော့မှန်ပါ။ငါကကဘယ်လန်းလိုက်တာ?လဲလန်းလိုက်တဲ့ပုဂ္ဂိုလ်ကဘာဖြစ်ရမလဲ?မြုပ်ပါပါလေ။အဲဝဲကကျင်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 သွားပြီးသိရခင်များတခါရုပ်ကနေဆိုမြုပ်ပါမြုပ်ခုလားမြုပ်ပါအဲ့ဒါကြောင့်ဘဒ္ဒဝါတွေဒီရလို့ရှင်ဘုရားသခင်ကိုရမေကြီးကသသိသိလို့တယောက်နေရသူတွေမရောက်ဘူးအမျိုးကြီးပဲကွာငါအမြင်နဲ့ဆိုတော့ဒကာဓမ္မတို့သိကြကြသိကြပါဒါဖြင့်ဘယ်နဲ့လောက်ပြီးဒီကလာဒီဝဲကိုသသိလို့ဒီလိုင်းကိုရသိမယ်ဆိုတဲ့ဥစ္စာဒီသမုဒ္ဒရာခါမှပဲအေးတော့မယ်ဆိုတဲ့အိဗယ်ဟာဖြင့်ဒကာဓမ္မတို့သိချင်မှားမှတ်ရပဲမှတ်ရအဲ့ဒါဖြင့်တပည့်တော်တို့ဖြင့်ဘုရားဒီလိုဆရာကောင်းမှာပါနဲ့မတွေ့လို့ရှိရင်ဒီလိုပဲတပည့်တော်ဝဲရဲလှက်ပြီးဒီလိုပဲမြုပ်ရတော့မယ်မဆုံးနိုင်ဘူးလားကောင်းကောင်းသဘောပါဘူးလားငါတဲ့ငရမတို့ပြောပေးမဲ့ဆရာလည်းမရှိဒီဥစ္စာစကမ်းပပေးမဲ့ဆရာလည်းမရှိဘူးဆိုလို့ရှိရင်ဖြင့်ဥက္ခန္တုတသံတရားလုံးဟာဖြင့်လဲလိုက်မြုပ်လိုက်လဲလိုက်မြုပ်လိုက်တပည့်တော်တို့ဘာဖြစ်ခဲ့တုံဗျာဆက်ကျိုးရဲမန္တဘာများဖြစ်ခဲ့အဲ့ဒါမသေးကြဘူးလေရာမြုပ်တတ်သေးကြမှန်ပါတပည့်ကြမှန်ဆက်ကျိုးရဲမန္တဖြစ်တာကမသေးကြဘူးနော်လေရာမြုပ်တာကသိကြပါတယ်ဂိုင်းဒကာဓမ္မတွေဒီကတရားဘုရားကပြန်ကြည့်စမ်းပါတဲ့ဘုဆုံးပါမှန်ပါတရားဘုရားပြန်ကြည့်လို့ရှိရင်ဘယ်လိုရှိလဲဆိုတာမျက်လုံးသမုတ်တွေကအစင်းနဲ့တိုက်တော့မယ်
တော့ဆင်းပြန်ဘာလို့မရှိဘူးဆင်းဒီစိတ်တော့ပြန်သေးဘူးလားဆိုတော့ဆွေးရဘူးသောတာဆိုင်လာပြီမလာသေးဘူးလားအိတ်နေတာမြန်လိုက်ပြန်လို့ရှင်တော့သွားလေးပြန်အိတ်နေပြီဒီနည်းလေးပြန်အိတ်နေပြီကျမ်းမလို့အိတ်ရှာတာဝန်တာသေးတယ်သောမနတာဆိုင်ကလာသေးတယ်မလာသေးဘူးလားတိုင်းပြည်ဒီကလာကဒီကရီဝါညာပြည့်ရရလားပြည့်ရရလားဘယ်လိုညာလဲလို့ဆိုအိတ်လှဲ့လိုက်သေးတယ်ဝဲတာမလှဲ့ရရင်ပြီးကုန်ပြီသဘောကျဘယ်လိုနေကြပါလဲဝဲတယ်ဘာမလဲရလဲရှင်ခင်ဗျားတို့ဒီအိမ်မှာကောင်းချပြစ်ကြလားသဘောပါကြတို့ခင်ဗျားတို့ကျတော့ဒီကားလဲဆိုလို့ရှင်သိပ္ပာလမချက်ရှိလေကိုစုံးမဝဲနဲ့လေလေပဲဘယ်လိုဆိုကြပါသိပ္ပာလမချက်ဝဲနဲ့ဒါကလူငယ်မှာသိပ္ပာလမချက်ရှိတယ်လားလူကြီးတွေသိပ္ပာလမချက်များလေလေလားအာမြုပ်ပါနေတယ်လူကြီးတွေလူကြီးတွေပုံမြုပ်မှာမသေးကြဘူးလားဒုက္ခစောင်းပြောနေတဲ့အောင်းမဲ့မင်းနဲ့တော့စောင်းပြောနေတဲ့လူကြီးစဉ်ကြောက်ကြမှုကများတယ်မများဘူးလားဒီမှာလူကြီးတွေကတော့ကလေးတွေအိတ်နေတာဟောသူတို့ပြင်အိတ်နေကြပြီဘာမှမသိကြဘူးတကားလည်းမပိတ်ကြဘူးဟုတ်လားမီးလည်းမမြင်ကြဘူးအစရှင်ကုတ်မြင်ဝဲလိုက်တော့ကုန်တော့ဒီင်ကိုတောက်လျှောက်ကုန်တာပဲမကုန်သေးဘူးလားဒကာနာရောက်လိုက်အခန်းတွေရောက်လိုက်ဒကာရှိတဲ့စီရောက်လိုက်သူတို့နေတဲ့ထိုင်တဲ့နေရာကွာရောက်လိုက်ကိုစုံးမောအိမ်ပေါ်ရောက်ဝဲမလဲရရင်ပြီးရလားဆက်ဆက်နေကြအောင်လို့ဆိုရဲမျက်လုံးသမုတ်တရားကမျက်လုံးသမုတ်တရားပေါ်လာတာနဲသူတို့ကြည့်ပြီလို့သမုတ်တရားကဖြစ်လာသမုတ်တရားဖြစ်လို့လိုင်းနေရာထားလိုင်းနေရာထားလို့ဝဲတွေကကြွလာသဘောပါကြဒါဖြင့်ဒီတရားကိုမဟုတ်ပါလိတော့မှာကိုရော်တိုင်းဟောပြီးကလာနေတော့မဟုတ်ပဲနဲ့ဖြစ်စင်မကြိုက်ခင်းတဲ့ရှင်ခင်ဗျားတို့မယုံနဲ့အခုတော့ဗန်းနေနေကြဖြစ်စဉ်သေးစရာကြိုက်တယ်ဆိုတာတော့ရှင်းမယ်မှန်ပါဘူးခိုင်းတကယ်တော့ကိုယ့်အိမ်ကိုနေတာဘာပြင်းမျက်ရှိသရုံးလို့မောင်းနေစင်ရင်မလဲပါနဲ့မှန်ပါဘူးကိုယ့်အိမ်ကိုနေတာပဲကိုယ့်အိမ်ကိုကြည့်တာပဲသူမျက်စိရှိခိုးတာမှမဟုတ်ပဲဘုပ္ပစီပဲတကားသိလားမသိလားကြည့်တာကလေးတွေအိတ်သလားမအိတ်လားကြည့်တာပဲကဆုံးမဒီတိုင်းမသိဘူးလားအဲသူကဆေးလေးဝါးလေးမှတော့အိတ်ကလားမအိတ်ဘူးလားကြည့်တာရဲ့အိုးကလေးတွေလက်နေလို့ခြုံယုံပေးပြီးလှဲ့တာရဲ့ဆရာကြီးသမုဒ္ဒရာပါတာကြီးမှန်ဆွေမှုတော့ကပါသဘာလုံးနေတာတော့မဲလို့ရှင်ပြီဘယ်နဲ့ဆက်ဝဲလဲနေတာဝဲမှမလှဲ့ရသေးရင်ဒီလူကြီးကအဲ့ရဘောခေါင်းကြရလားကြောက်ပါဘူးဘုရားဟုတ်များဟုတ်ကြလားဘုရားရမ်းဟောနေတာလားသဘောကျကြကြောက်ပါဘယ်လောက်များဆိုရတယ်ဆိုတာဖြင့်ဒကာဓမ္မတွေပေါ်ကြဒါဖြင့်ဓမ္မောင်းနေဘာဖြစ်တင်တာလို့ကိုယ့်အိမ်ပေါ်မှာသူများဖြစ်စီသီလသီလတစ်ခုမှမကျိုးတပည့်ကြသီလမပြတ်ပါဘူးသီလမပြတ်ဖင်အပေကြမှန်ပါဘယ်နဲ့ဆိုကြဘယ်နဲ့ကြောင့်သီလမပြတ်ဖင်နဲ့ပေကြတော့မဆိုလို့အိုးသမထဥပဒနာဆိုတာလုံးဝမပါလို့ကြသွားတယ်မှန်ပါရှင်းမလားသမထဥပဒနာလုံးဝမပါလို့ဘာဖြစ်သွားလဲဘောပါကြ။ဒါဖြင့်ငဃာဓမ္မတို့မျက်လုံးကလည်းသမုတ်တရားလိုင်းဝဲနားကလည်းမနဲ့ဆိုကြ။သမုတ်တရားလိုင်းဝဲမလားဘူးလား။အဲနှာခေါင်းကရောသမုတ်တရားလိုင်းဝဲနှာခေါင်းကလည်းဘယ်တော့မှရှူလို့ရှိလို့ဝါနိုင်တယ်ဆုံးစံရှိရလား။မရှိပါဘူး။သူကလည်းလိုင်းတာပြီးကလည်းဝဲကြွတာပဲဆိုတာမသေးကြဘူးလား။အဲ့ဒါတွေထောက်ကြည့်တော့ဒဂရမရေသနာသမုဒ္ဒရာက6ဆင်းရှိလို့နော်လိုင်းကိုလည်း6မျိုးဝဲကလည်း6ဝဲဆိုတော့ဒဂရမတို့တနေ့မှာဒီဥစ္စာတဝဲတောင်မှလဲလို့မပြီးနိုင်သေးတဲ့ချင်း6ဝဲမြတ်လဲလိုက်သေးတယ်မလဲကြဘူးလားအဲ့ဒါတော့ခင်ဗျားတို့ကျွတ်တော့မှာမသိသောအပြည့်ကလားဒါအပြည့်မရှိဘူးလို့ရှင်ပြေဒီကလားကိုမြင့်နေကြသေးတယ်ဘာကြလဲကျုပ်ဟာကျုပ်နေတာပါဗျာကျုပ်ဘယ်မှလဲကျုပ်အကုသိုလ်ဖြစ်မှဆိုလို့မသွားဘူးကိုယ်ဘော်ရင်ကိုလှဲ့ရင်းမိပါရင်းပါတရားရင်သွားလှဲ့သေးလားအဲ့တော့တရားရင်လှဲ့တာကတော့ဖြင့်လောဘရောဒေါသရောမောဟရောအဲ့ဒါဝဲရဲ့အမနာအနံအရာကျဲတဲ့ဝဲကြီးဆိုကြပါလိမ့်ကိုယ်ဘော်ရင်လဲတဲ့ဝဲကကြာလိကျင်းနေဆိုတော့ဝဲပဲမြုပ်မာကြီးပဲဆိုတာမသေးကြသေးဘူးလားဒါဖြင့်တရားဓမ္မတို့ဒီဝဲနဲ့ဒီလိုင်းဒီသမုတ်တရားဘယ်လိုစကံပပိတ္တကလားဘယ်လိုချုံးမှသာရင်ကျွတ်တို့ဒီသမုဒ္ဒရာရေးခန်းကြီးလိုင်းတွေကုန်ပြီးကလားဝဲတွေပြောက်မလဲအမေထုတ်ဖို့မလိုဘူးလားလိုပါလားလိုလာတယ်တဲ့ဒါအလုတ်တရားမပိုင်ရင်မောင်းနေရကုန်ရမှန်ပါဘုရားရပါမရဒါကြောင့်ခင်ဗျားတို့အလုတ်မလုတ်လို့ရှင်းဖြင့်ဒကာဓမ္မ
လိုင်းလည်းရက်ဆဲမယ်မဟုတ်ပါဘူးဝဲလည်းရုပ်သိမ်းမယ်မဟုတ်ပါဘူးသဘောပါကြဒါကြောင့်အရေးကြီးပြောနေတယ်ဆိုတာဒီဥစ္စာမနေ့ကပဲထပ်ပြီးဒီကလာဟိုဆုံးမအရေးကြီးပြောတယ်နော်အရေးကြီးပြောတယ်ဆိုတာဒကာဓမ္မမဆုံးလည်းမဆုံးသေးတော့ခင်ဗျားတို့နားလည်းမူလည်းရှိအောင်လို့ကဲဒါဖြင့်ဘောင်းနေဒီလိုလုပ်ကြတယ်တော့ဝဲနောက်ဆုံးပြန်ယူဝဲကတော့ဖြင့်ဒကာဓမ္မတွေအိမ်နေလဲလဲမှာပဲတခါကြရင်များအိရာရဲများနေပြီးကလည်းစိတ်ကတောင်ရောက်မြောက်ရောက်ပြတော်ရုံးနဲ့ဘုဘောလက်တင်လို့အိမ်များမပြော်သေးဘူးလို့လာသေးပါဘာလို့နေတာတုံးဆိုတော့အိုးမနှောဝဲလဲမှန်ပါဘာရှိရလဲလဲသမီးရှိရလဲလဲရှည်ရလဲလဲနှောက်ရလဲလဲအိမ်မပြော်ဘူးဆိုတာကိုစံကဘာဖြစ်နေလဲကျဲနေနှောဝဲနဲ့မနှောဝဲနဲ့ရိမ့်မကြရိမ့်ဒါလူငယ်အဲ့လူငယ်နဲ့လူကြီးဘယ်သူကအိမ်မပြော်တာများပြာပြက်လို့တော့ဘုရားလက်တာများတော့တော့ဆိုတော့ဥပါလေးတို့ကောင်းကောင်းယုံလားယုံပါအဲ့ဒါကိုယ်ဝဲလက်နေတာကိုခင်ဗျားတို့ကကိုယ့်ဟာကိုမသိတော့သူတို့မျိုးသူတို့များအိမ်နိုင်လိုက်ကြလေဘေးတောင်မျက်ဆောင်ထိုးချမှန်ပါကိုယ်ကိုယ်ဝဲလက်နေတဲ့အဲမှာကိုယ်လိုလက်နေခြင်းကဘူးပြတပည့်ကြအဲ့တော့လူငယ်လူကြီးတွေကအိပ်ပြီးနေကြမယ်ဆိုတော့လူကြီးတွေကမျက်ဆောင်ထိုးလို့ရှိမရှိပဲလို့လားဘယ်လိုများရှိပါလဲသူတို့မို့အိမ်နေကောင်းချပြောတာဘာမှတွေ့တော့ဆင်မြင်မရှိဘူးသဘောကျလားကောအဲတွေ့တော့ဆင်မြင်ရှိတဲ့ဘုရားဘာလုပ်နေတာရှင်ရင်တော်ရေးပေါ့ဗျာဥပါဒနာများတွေ့နေတာလားမဟုတ်ပါဘူးရှင်ရင်တော်ရေးတွေ့နေတယ်ဆိုတဲ့ဥစ္စာမသိကြလားသိကြပါဘူးဒါဖြင့်တရားဓမ္မတို့အိမ်ပြောတဲ့ပုဂ္ဂိုလ်အတွက်မှာဖြင့်သူ့အတွက်ဟာဖြင့်ယောဂာရမှလည်းဆိုရင်ရအပေသွားတဲ့အလုပ်လုပ်နေတယ်ဆိုတော့သင်္ချာတိရမှန်ပါဥပဒနာညာမပါတဲ့ပုဂ္ဂိုလ်ဆိုရနော်သဘောပါကြဒါဖြင့်ဒီလိုပုဂ္ဂိုလ်ကောင်မျိုးရဲပါလေမှာတိုက်စီရဲမှာဘယ်လိုများရှိပါမလဲဥက္ကံရေတစားဟာဒါဖြင့်ဝဲသွားလက်သမားနဲ့လက်သမားနဲ့မြုပ်သမားကြီးပဲလို့ဆိုလိုက်ရင်လည်းလွဲပါလွဲပါရှင်းကြရှင်းပါအဲဒါဖြင့်ဒကာဓမ္မတို့ဒီဟာဇတ်သိမ်းကြပါစို့ဇတ်သိမ်းကြပါစေနော်ဇတ်သိမ်းကြပါစေဝဲလဲမှမြုပ်ပါဘူးကာယမြင်တယ်ရှင်လေးတခုမြင်တယ်ဒကာဓမ္မတွေကသားလေးမြင်မြင်သမီးလေးမြင်မြင်တာကိစ္စမရှိပါဘူးမြင်တာဥပ္ပခါလို့ခွင့်ရဟောတာမှန်ပါမြင်တာဘာပါလဲဥပ္ပခါသာတံသက္ကဝိညာဏံဆိုတော့ဩမြင်တာဥပ္ပခါပဲကိုယ်ဆုံးမောင်ရဲ့ဥပ္ပခါဆိုတာဘာမှကိစ္စရှိတာမဟုတ်ဘူးလက်လူယူတာပဲကောင်းတယ်ဆိုတော့ဝေဘာနေရလားဝေဘာပါဘူးလေမြင်ပြီးစနောက်ပါခင်တယ်မုန်းတယ်လာတော့မှန်ပါအဘကြာမြင်ပြီးစနောက်ပါခင်တယ်မုန်းတယ်အဲခင်တယ်မုန်းတယ်လာတယ်တဲ့ခင်ရင်နဲ့ခင်တယ်မုန်းရင်လည်းမုန်းတယ်အဘကြာအဲ့ဒီကဲဆိုခင်မှုမုန်းမှုခင်မှုမုန်းမှုတွေလာတဲ့အခါကျဒီခင်မှုမုန်းမှုကဘောင်းနေအာရုံကဓမ္မတို့အလိုလိုလာတာလားလို့မျိုးဖို့လို့လားမှန်ပါမြင်လို့လာတာပါတော့ဒါဖြင့်မြင်တာကအကြောင်းလာတာကကျိုးသဘောကျမြင်တာကကျောင်းပါလာတာကကျိုးဩဒါဖြင့်ဒီနေရာမှာတရားဓမ္မတို့လောဘလည်းပေါ်နိုင်တဲ့နေရာဒေါသလည်းပေါ်နိုင်တဲ့နေရာမောဟလည်းပေါ်နိုင်တဲ့နေရာလည်းဒီနေရာဆုံးဖြတ်ချက်ချက်မဆုံးနိုင်ဘူးလားဆုံးနိုင်ပါဘူးဒီနေရာမှာဘာပေါ်နိုင်တဲ့နေရာမြင်တဲ့စဉ်ခင်ပြီမြင်လို့ခင်ရင်လောဘပါဗျာမြင်လို့မဟုတ်ရင်ဘောပါပါအဲမြင်လို့မြင်တာလေးကိုပဲနဲ့ဘာမှမသိဘူးဆိုလို့ရှိရင်လေဘောပါပါဘာမှခရီးမဆိုင်မိဘူးဘောပါပါဘောလာကြတာပဲသဘောကျအဲ့ဒီတော့ကိုဇန်လိုက်ဒီသုံးမှုတစ်ခုလာမှန်ပါမလာတာနဲ့ဆိုလို့မရပါဘူးမရတော့ဘူးဆိုတော့ဒကာဓမ္မတို့တွေးလိုက်တာဘောတဲ့ဒီဝဲမရောက်လို့ရှိရင်ကျတော့လဲကြလည်းမရှိမြုပ်ကြလည်းမရှိပါဘူးနော်ဒီကနေ့ပြိကလာတရားဓမ္မတို့လာတဲ့သုံးခုတခုသုံးခုစလုံးနဲ့ပြိုင်မလာပါဘူးအားလုံးတရားဓမ္မတို့နော်သုံးခုစလုံးပြိုင်လာတဲ့သုံးဆံရှိရသုံးဆံမရှိတော့ဒီသုံးခုတခုလာမယ်တဲ့မြင်တယ်ခင်တယ်နဲ့လားခင်တယ်ဆိုတော့အင်းမြေကြီးမြေနာကိုပြုံးလာတာပဲကျွမ်းလာတာပဲဘယ်ဆုံးမှဒီတိုင်းမနေဘူးလားအဲ့ဒီမြေကြီးမြေနာပြုံးလာတာကျွမ်းမှာခင်စိတ်ဝမ်းမြောက်စိတ်ဒါလာလို့ပဲလို့ဆိုရင်လွဲပါအဲ့ဒါကြောင့်တရားဓမ္မတို့တဖေကလာတာတုံးဆိုတော့ဟောဒီအကြောင်းမရှိပဲနဲ့ဒီသမုဒ္ဒရာမရှိပဲနဲ့ဒီဝဲဒီဆိုင်လာပါမလာတာဘောကြလာပါဒီသမုဒ္ဒရာမရှိပဲနဲ့လိုက်မလာဘူးလိုက်မလာဘူးဆိုတော့ဒီနေရာမှာစ
င်းစားလိုက်တာဗောတဲ့ဒီမှာဝေဒနာပါနေတော့ဝေဒနာပြစ်เสียသဘောကြနင်ဝေဒနာပြစ်เสียတဏှာဆိုတော့ဩတဏှာဖြင့်တပည့်တော်တို့ဒီတဏှာသာလာလို့ရှင်ပြီဆိုးကျိုးတော့ပြေးတော့မှာပဲဆိုတော့ဒကာဓမ္မတွေတွတ်တော့ဆုံးပြည့်စချာမှန်ပါတဏှာလာတိုင်းဆိုးကျိုးပြေးတယ်လို့မယူပါနဲ့သဘောကြတယ်တဏှာလာတိုင်းဆိုးကျိုးပြေးတယ်အဲတဏှာဖြစ်ရင်တော့ဆိုးကျိုးပေးလိမ့်မယ်တဲ့ဒကာဓမ္မတွေတဏှာမဖြစ်အောင်သူတို့ကကြိုးစားတယ်မှန်ပါလာတာတော့တဏှာပဲဝေဒနာဖြစ်ရတဏှာဒါကတော့ပရိစ္ဆေသမုပ္ပါမို့ကြောင်းလို့ပြင်လို့တော့ဖြင့်မရပါဘူးမရပဲမရညာကြတဲ့ဒီတရားလေးတွေကားလို့ရှင်ဒကာဓမ္မတို့ဟောဒီအကြောင်းကြောင့်ဖြစ်တယ်ဟောဒီအကျိုးတရားတွေသဘောကျအကြောင်းကြောင့်ဖြစ်တယ်အကျိုးတရားအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေပဲလို့ဒီကနေညာနေနေရှုပေးဒါကျူတရားလေးပဲဒါကျူတရားလေးပဲရှုပေးသမှာမှန်ပါဘာကြ?အကျူတရားလေးပဲအကျူတရားလေးပဲရှုပေးလိုက်တဲ့အခါကျတော့သူဒီပရိစ္ဆေသမုပ္ပန္နတရားလေးပဲဒါလိုဆုံးတော့ပရိစ္ဆေသမုပ္ပန္နတရားရှင်းမလား?သူကပရိစ္ဆေသမုပ္ပါကိုသူကပရိစ္ဆေသမုပ္ပန္နသူကကြောင်းသူကပါလေအကျိုးဆိုတာရဟမတေသေးကြပါလားဒီနေရာမှာကိစ္စနဲ့တတော်မှာအဲ့ဒီလောဘတွေပေါ်လာတိုင်းပေါ်လာတိုင်းဒါလေးစီကားလို့ရှင်အကျိုးတရားလေးပဲဆိုပြီးမြန်မြန်တွေးစားမှန်ပါမြန်မြန်တွေးတော့ဝိပဿနာလည်းအပါဝပိသပုဂ္ဂိုလ်တွေဖြစ်နေတော့ဒီအကျိုးတရားလေးဟာဒကာဓမ္မတွေဒါအကျိုးတရားလေးပဲလို့တွေးတဲ့ဒီနေတဲ့ပြင်နေတယ်ဟောရကတွေးလို့ဘာဖြစ်ကြဟောရအကျိုးတရားလေးကတွေးတဲ့ပုဂ္ဂိုလ်ကတွေးလို့ရှိရင်သူမရှိတာမှန်မယ်ရှိသေးရဲ့မရှိတော့သူဒီပြတ်မတော်ဘူးလားပြတ်ပါမရှိတာအကျိုးတော့ကတွေးမိတယ်မရှိတာတွေ့မြင်လို့ရှင်ဖြင့်သူဒီဒကာဓမ္မတို့မရှိတာပဲဒီဟာမြင်တယ်ဥပဒနာမက်ကဘာမြင်ပါလိမ့်ရှိတာပဲသေသေးချာချာနားထောင်ပါတယ်မဟုတ်လားဥပဒနာမက်ကဘာမြင်လဲရှိတာပဲကောင်းကောင်းလောဘမရှိတာကိုမြင်တယ်လောဘမမြင်ဘူးသူမရှိတာမြင်တယ်မှန်ပါဘောကြလောဘမြင်သလားမရှိတာမြင်လားရှိတာကောင်းပြီဒါကြောင့်လောဘဖြစ်တာမကြောက်ပါနဲ့မရှိတာမြင်ဖို့ပေါ်အောင်နောက်ကလိုက်မမဘာကြောက်လဲလောဘဖြစ်တာကိုနည်းနည်းမှမချောက်ပါနဲ့ဒီမရှိတာသိဖို့ရဘူးအရေးကြီးတယ်ဟာဘုန်းကြီးလောဘမချောက်ပါနဲ့ဆိုတော့ဘုန်းကြီးတပါးပဲကြာဘူးတယ်လို့ဒကာဓမ္မတွေကစွဲချက်တင်နေတယ်မမမတင်ပါနဲ့တဲ့ဗျာဖះပါဠိတော့ရှိပါတယ်တဲ့သာရကစိတ်တန်သာရကစိတ်တန်ဒီပဇာနာတိသာရကစိတ်ဆိုတာမောင်းနေလောဘစိတ်အဲ့ဒါပဇာနာတိဖြစ်အောင်လုပ်ကွာရှင်းမလားဘုရားဘာလို့ရပါဇာနာတိဆိုတော့သိအောင်လို့ရပါဘုရားသိအောင်လို့ရမှာလဲဆိုတော့မရှိတာသိအောင်လို့ဒါကြောင့်သမှုတရားဓမ္မနုပတိဝါစိတ်တမင်ဝိရတိဝရဓမ္မနုပတိဝါစိတ်တမင်ဝိရတိလို့သတိပဋ္ဌာန်ပါဠိတွေကလာထားမလာဘူးလားအဲ့တော့မရှိတာသိအောင်လို့ပါသဘောကျအဲဒါဖြင့်လောဘလားတဲ့မရှိတာပဲလားဒါဖြင့်မရှိတာနှိစ္စာသိတာမဲ့ကမရှိတာကသိတာကအင်းဒါဖြင့်ဒကာဓမ္မတို့အနှိစ္စာနဲ့မဲ့ကလာဖြစ်တယ်တဏှာဖြစ်ဆရာဥပါဒါမဖြစ်ဘူးကုသနာဖြစ်သေးလားဖြစ်ပါဘူးအားလုံးသောဘင်္ဂခေခရင်လာကြတဲ့ဒကာဓမ္မတွေသိချာမှတ်ပါနော်မရှိတာသိဖို့သိအေးကြီးပါတယ်မရှိတာသိဖို့မရှိတာပါခေါ်ကြနှိစ္စာဘောရှိမှမရှိပဲရှိရတာမရှိတဲ့ဥစ္စာအနှိစ္စာဘောမရှိတာကမရှိပါဘူးမရှိမှမသိတာကမရှိပါဘူးဒီမှာခင်ဗျားတို့ကမဲ့ရပြီးတဲ့ကာလနေတော့ဒီဝဲကကိုစုံးမမနဲ့လုံးလာအောင်မလုပ်ဒါပြန်မဲ့သေးသံဃာဘောကကြီးကိုကုခနိုင်တယ်ဆိုတော့ပေါ်သွားတယ်ပေါ်ပါပါသဘောကျသံဃာဘောကကြီးကိုကုခနိုင်လို့ကဝဲကိုပြောက်ဖက်သွားတယ်ဒကာဓမ္မတို့ဘာပြောက်သွားလဲဝဲပြောက်သွားဝဲပြောက်သွားတယ်ဆိုတော့ဩဒါဖြင့်ဒီယောဂီပုဂ္ဂိုလ်ဟာအခုရှုနေတဲ့ယောဂီပုဂ္ဂိုလ်ဝဲစီလည်းမရောက်တော့လဲရလည်းမရှိမြုပ်ရှားလည်းမရှိမှန်ပါဒါဖြင့်မြုပ်ရှင်းမျောခြင်းရတဲ့ပုဂ္ဂိုလ်ဖြင့်ဒကာဓမ္မတို့နိဗ္ဗာန်ယူသောကိုယ်ပေါ်တင်မဲ့ပုဂ္ဂိုလ်ကသူပဲရှိမှန်ပါသဘောကျမြုပ်ရှင်းမျောခြင်းကတော့ပြန်ပါကင်းသွားတော့သူပဲမှာတင်ရမလို့ဆိုတော့နိဗ္ဗာန်ကောင်းကမ်းပေါ်မှာသူပဲရတယ်မှာပဲရှင်းမလားဒါကြောင့်ဒီသမုဒ္ဒရာဆုံးမှာခြေသိသိပူရီသောဆိုတာနိဗ္ဗာန်ဤသောစိတ်ကမ်းပေါ်မှာတက်နေတာသူပဲกว่าသူပဲကိုသူသိမ့်ဖြစ်တာဟု
ဝဲသိဝဲသုတ်တဲ့စီကိုလည်းသူလိုက်ရသေးရလားမလိုက်ရတော့ဒီပုဂ္ဂိုလ်ဒီကားလို့ရှင်ဝဲစားသိနေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုကြောင့်ကုန်းတင်တဲ့ပုဂ္ဂိုလ်ဆိုတာသူဝဲဟိလို့ဘုရားခေါ်တယ်ရိပ်မိဗလားရိပ်ပါဘုံပေါ်ရောက်တဲ့ပုဂ္ဂိုလ်သူဝဲဆိုတော့ကောင်းကောင်းရှင်းတတ်ပါလားဒါဖြင့်ဒကာရမတို့လောဘသာလည်းမရှိတာသိအောင်လို့ကုသနာဘယ်နှလုံးလောဘသာပါလားသိအောင်လောဘသာ
်ဘာကြနောက်ကမသိမှာသာစွေးရင်ကြပါဆိုတာဖြင့်လေးစားတော့မှာပါလေလာဘကြီးကိစ္စမရှိပါဘူးရှင်းမလားရှင်းပါလာပေမဲ့လေသူပြိဿမှုပါဆက်နိုင်တယ်ရဲ့ဆက်နိုင်ပါဘယ်ကြောင့်သွားနိုင်တယ်ရဲ့မသွားနိုင်တော့ဒကာရမတို့ဒီသရကစိတ်တံသရကစိတ်တံဒီပဇာနာတိသမှုရိယဓမ္မနုပတိဝဝေဒနာတုဝေစိတ်တံဝေစိတ်တံဝေရတိဝရဓမ္မနုပတိဝစိတ်တံဝေရတိဆိုတော့ပါဠိတော်ကဒီကလာတယ်ရိပ်မိကြဒါဖြင့်ဒကာရမတို့လောဘလာမှာကြောက်အောင်ပါလားမသိတာကြောက်မသိတာကြောက်လောဘမကြောက်ရှင်းညာပါကြောက်လောဘဒီနေရာမှာအကျိုးတရားလေးဖြစ်ပေါ်ပေါက်တာကိုမသိတဲ့ခါကြောက်ပါမှန်ပါလောဘအကျိုးတရားဘာလို့အကျိုးတရားဆိုတော့ဆိုတယ်ဤလေဝေဒနာပြစ်စရာသနာကသူကစားဆိုဝေဒနာပြစ်စရာလို့ဆိုတော့ကြောက်မနေဘူးသနာကကျိုးအဲအကျိုးတရားလေးပေါ်တာကိုမသိတဲ့ခါနဲ့အကျိုးတရားလေးကြောက်တာကိုမသိတဲ့ခါကျွတ်တာပေါ့နောက်ကရကဓမ္မတွေကောင်းကောင်းရှင်းရလားသာလုံးစကားမှာပြင်အနံရေးကြည့်နေပြီ။ကောင်းနေတာပြင်ဒကာဓမ္မတို့ဒေါသလိုင်းထမောင်းနေပါလို့အကျိုးတရားလေးသိသေးအကျိုးတရားလေးသိပြလိုက်လို့ရှင်သူရှိသေးရဲ့ရှိပါဘူး။မရှိတာပါခေါင်းလဲသိတာကခန္ဓာကဝေယောကသဘောကြမရှိတာကသိတာကခန္ဓာကဘာကြံသေးတယ်ဩက၄ပါးမှလွန်မြောက်ရပါလိမ့်ဆိုခင်ဗျားတို့စူးတောင်းနေတာကိုပဲဒီကနေဆက်လိုက်ပြီးတာပဲသဘောကြဒီလေဒီတမ်းမဲ့ပုံညာအာသက်ခင်ဝါဟောမိမေပြီးတော့ဒီတမ်းပုံညာအာသက်ခင်အာတော်တရားဆိုတဲ့ဩက၄ပါးဝေဩက၄ပါးမှလွတ်ရဘူးဝါဟံရွက်ဆောင်နိုင်ပြီးဟောပြီဖြစ်ပါစေသတည်းဟိုအဲ့ဒါကမသိကြဘူးမှန်ပါဘုရားကသိကြရလားသိကြပါဘူးဒါကသိချာစဉ်းစားကြည့်မသိကြဘူးလားသိကြပါဘူးသိသေးချင်မခံဘူးလားမှန်ပါလဲတော့လဲသေးရလားမှန်ပါမြုပ်ကောင်မှန်ပါဒါဖြင့်မရှိတဲ့ပုဂ္ဂိုလ်မှာလဲရမမြုပ်ပါမှန်ပါရှိတဲ့ပုဂ္ဂိုလ်မှာမလဲရမမြုပ်ပါဘူးမလဲရမမြုပ်ရဘူးဆိုတာဒကာရမတို့ကြည်ကြည်နတ်နတ်သဘောကျပါလားအမတန်ရေးကြည့်ပါလားအခုဆုံးမသိတဲ့ပုဂ္ဂိုလ်ရင်းနဲ့နေရမယ်ဆိုရင်မသိဘူးဒုက္ခရောက်မှာနော်အခုတော့ဘယ်နဲ့နေရလဲဟောဒါဖြင့်တပည့်ရလောဘလည်းပြီးပြီကြောက်เสียမရှိပါလားမနောက်ကမသိလိုက်မှကြောက်အောင်လောဘကြောက်အောင်မလားမသိလိုက်မှကြောက်အောင်ကြောက်ပုံလေးရှင်းပြလိုက်ပါဦးမယ်တဲ့ဒီကနေ့ဆိုင်းဘုရားထားပြီးဒီကာလဒီကြားမှာသူပြစ်တာကိုလည်းမသိဘူးဆိုတော့ဒီဝဲရောက်ပေါ်ရဘူးအတားကြီးကြီးသေးတယ်သဘောပါ။ဒါပေမဲ့တရားပြီးပြီတော့ဝဲရဲရောက်တဲ့ပုဂ္ဂိုလ်ဖြင့်အန္တရာယ်ကင်းလို့ဖိတ်ရမှာမလားလို့မေးဖို့မလို့။သဘောကျ။အင်းလဲပြီးမြုပ်ဝါရှာတော့မယ်။လက်ပြန်ပါရှိသေးတယ်။ဂိုင်းဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ဒါတော့တောင်းနဲ့ပြောဆိုနေတဲ့ဆရာသမားနဲ့လည်းကျုံနေတော့ဩကိုယ့်ကိုယ်ကနာလို့ရှင်ဖြင့်လဲချင်းမြုပ်ချင်းတော့ရအောင်တော့လုပ်ဖို့ကောင်း။မှန်ပါပါ။ကိုယ့်ကိုယ်ကနာရင်တော့ပုဂ္ဂိုလ်သမိုင်းဘာလို့တက်မှာလဲရှင်းညလဲတယ်ဆိုတာက30မြုပ်တယ်ဆိုတာကအပင်လေးဘာပေါ်ကြလဲတယ်ဆိုတာကသံသာရှင်းမလားမြုပ်တယ်ဆိုတာကအပင်လေးပါဒါဖြင့်ဒကာဓမ္မတို့တဲ့ခင်ဗျားတို့ကလဲလဲလဲအောင်မယ်မြုပ်လဲမြုပ်အောင်မယ်ဆိုလို့ရှင်အမြတ်သက်ဆရာမြတ်ပါသေးပါအဲ့ဒါဘယ်နဲ့ကြောင့်လဲကျူတရားလည်းမသိလိုက်တာသိတာမှန်ပါဒါကျူတရားလည်းအကျူတရားလည်းကိုမသိလိုက်တော့ဒီကျူတရားကနေပြီးဒီကာလသနာပြစ်เสียဥပါဒံဆိုပြီးသွားပြီးဆွဲပြီးကာလဒီဘက်မှာဒီခါလဲကံဝဲတွေကိုစီစဉ်တော့တာ
ူမင်းကဘယ်ပို့မင်းကဘယ်ပို့မင်းကဘယ်ပို့ဆိုလို့ဟုတ်တာပဲသဘောကြ gain တာဖြင့်အာရုံကအရမတို့ဝဲကြောက်လို့ရှင်းဖြင့်ဘာလို့ရမလဲဆိုတဲ့အမေးကထွက်လာတော့ဒီလောဘလာလဲဖြစ်ဖြစ်ရှိပါလေမှန်ပါသဘောကြဖြစ်ဖြစ်ရှိတော့ဘူးဖြစ်ဖြစ်ပဲမြင်တယ်သူကမှန်ပါလောဘလေးဒီမှာလာတယ်ဖြစ်ဖြစ်ရှိလောဘလိုက်လာလဲဘာလို့ကဖြစ်ဖြစ်ရှိပါဒါဖြင့်ဒီတရားဘာပဲမြင်တယ်ဖြစ်ဖြစ်ပဲမြင်တယ်ကဲမောရလာတယ်မမင်ရပါလို့ဖြစ်ဖြစ်ရှိပါရဲ့ဒီတရားဗာမြင်တော့ဖြစ်ဖြစ်ရှိပါဩဒါဖြင့်တရားဓမ္မတွေသူ့မြင်မထူးဘူးသူ့မြင်ဟာလောဘကိုလည်းသူမြင်တာမဟုတ်ဘူးဒီမဲ့ကံကတရားဓမ္မတွေဒေါသရောမောဟမမြင်ပါဘူးသူ့မြင်ကဗာမြင်တယ်ဖြစ်ဖြစ်ရှိပါဩဒါဖြင့်ဘယ်ဟာလာလာသူ့မှာဇဒန်းတည်းမြင်တယ်တပည့်ကြဘယ်ဟာလာလာဇဒန်းတည်းမြင်တော့ဇင်ညာမီတရားဓမ္မတွေဇာတ်နဲ့မြင်တဲ့ညာလို့မဆိုနိုင်ဘူးဆိုနိုင်ပါဘူးသဘောကျအဲ့ဒါဝိပဿနာပိက္ခာညာဆိုတာဒါပါပဲဒါဇာတ်နဲ့မြင်တဲ့ဝိပဿနာပိက္ခာဆိုတာဒါပဲသဘောကျရောဘာဘာတဲ့ဝိပဿနာလည်းဟုတ်တယ်ဥပိ္ပခာသဘောလည်းသူ့မှာရှိတယ်သူဇာတ်နဲ့မြင်တာကိုမှောင်နေရမှန်ပါလောဘလည်းလောဘမြင်တာလားဖြစ်ပြမြင်တာဖြစ်ပြမြင်တာသောတာမြင်တာလားဖြစ်ဖြစ်မောဟမြင်တာလားဖြစ်ဖြစ်အင်းသူတော်ဖြင့်ဒီညာဤတရားနဲ့မြင်တဲ့ညာဖြစ်တော့ကြောင့်သူ့ဗัญญံခေါ်ကြမယ်ဥပဒနာဥပ္ပခာရှုနိုင်တဲ့ညာဥပဒနာဥပ္ပခာညာသဘောကြဗัญญံနဲ့ဥပဒနာဥပ္ပခာညာဆိုတာပြည့်တတ်တယ်အဲ့ဒါဥပဒနာဥပ္ပခာညာရတဲ့ပုဂ္ဂိုလ်ကသင်္ခါရဥပ္ပခာညာရတယ်ဒီဟာရင့်သွားရင်သင်္ခါရဥပ္ပခာညာရတယ်သင်္ခါရဝိက္ခဏ်ညာပြီးမဲ့ဖြစ်တော့သဘောကျဓာရင့်သွားလို့ရှိရင်သင်္ခါရဝိက္ခဏ်ညာဖြစ်ပေဘူးအခုကဝိပဿနာဝိက္ခဏ်ဖြစ်ပေါ့ဝိပဿနာဝိက္ခဏ်နေတက်လိုက်တော့ဘာရောက်မလဲသင်္ခါရဝိက္ခဏ်နေတက်လိုက်တော့မဲ့ဆိုကန်းနေတာပါလားဒကာရမတို့ဒါကပဏာသပါရီတော့ဥပရိပဏာသပါရီတော့မှာသေသေးချာချာလာပါတယ်သေသေးချာချာလာတယ်ကိုင်ဟုတ်မဟုတ်သေးချာစုံစမ်းတော့လောဘမြင်တာလားဖြစ်ပြမြင်တာဖြစ်ပြမြင်တာ။ဟဲ့အဖြစ်မမြင်တော့အပြည့်တော့သူမြင်ပါလဲ။မရှိတာတော့သူမြင်ပါလား။လောဘမြင်တာလားမရှိတာမြင်တာ။မရှိတာ။မောဟမြင်တာလားမရှိတာမြင်တာ။ရှိတာ။ခင်ဗျားတို့ကဏ္ဍပေါ်တိုင်းပေါ်တိုင်းတော့မရှိတာမြင်အောင်ကြည့်လို့ရှိရင်ဒီဉာဏ်ဒီတရားနဲ့မြင်တယ်။ဒါဖြင့်သူရှုလဲရှုတယ်တဲ့။တရားနဲ့ကိုလည်းမြင်အောင်ရှုနိုင်တဲ့ဥပ္ပခါလည်းဟုတ်တယ်။သဘောကျ။ဒါဖြင့်ဥပဒနာဥပ္ပခာရှင်းမလားဝိပဿနာလည်းရှိဥပ္ပခာညာလည်းဟုတ်ရှင်းမလားဝိပဿနာရောဥပ္ပခာရောဒီတရားနဲ့မြင်တာကိုဗျာရိပ်မိကြဒါဖြင့်ဝိပဿနာလည်းဟုတ်ဥပ္ပခာလည်းဥပ္ပခာညာလည်းဟုတ်သဘောကျဝိပဿနာလည်းဥပ္ပခာရောဟုတ်ပါဒါဖြင့်ပေါင်းလိုက်တော့ဝိပဿနုပ္ပခာညာကြက်လိုက်စမ်းရှိကူဒါမောင်နေဒီလိုကြည့်ပဲတခါတည်းနေအောင်သာရှုသွားစမ်းတင်္ဂရုပ္ပကညာသူကပြည့်စုံရတော့မယ်မပြည့်စုံမှန်းနဲ့ဆိုလို့မရလို့ရှင်းဖြင့်တင်္ဂရုပ္ပကညာဆိုတော့ရှိကတရားတွေကိုကိုစောမောင်ရဲ့သူတခါတည်းရှုတာကိုဆိုတာလေသဘောကျအဲ့တော့တင်္ဂရုပ္ပကညာတက်မိတဲ့ဒီနေ့ကျတော့မောင်နေမဲ့ဆူတောင်းယူရပါလားဒီသင်္ကာရုပ္ပကညာကနေပြီးသင်္ကာရုပ္ပကညာနဲ့ချုပ်ပြောမဲ့ညာပေါ်လာမှန်ပါဘူးမပေါ်ပါနဲ့ဆိုရရတယ်အဲဒီလောက်တောင်နေကတဲ့တရားဖြစ်နေလို့ဒါကဣန္ဒြိယဘာဝနာတုတ်မှာသေသေးချာချာဟောပါတယ်မှန်ပါရှင်းရပြမဣန္ဒြိယဘာဝနာတုတ်မှာသေသေးချာချာဟောတယ်ဒီတုတ်ကိုထုတ်ပြအောင်မယ်နော်ဒီတုတ်ကိုထုတ်ပြမယ်တို့တော့အလုတ်ကိုကျင်လေဖို့အရေးကြီးတယ်တုတ်အကိုကထုတ်တာမောင်းနေဘာမှမကြပါဘူးဒီအလုတ်ကိုနားလဲဟိုရရေးကြည့်ဒါပြန်ငရားရမလို့လောဘလာလဲအဲပြည့်ပြည့်မရှိနဲ့တော့မရှိတာသိအောင်တော့ရှိနေတဲ့ခင်ဗျားတို့ကဒေါသလာလဲမရှိတာသိအောင်လို့ဖို့ပဲမောဟလာလဲအဲခင်ဗျားတို့ကရှိအောင်မဟုတ်ဘူးသူမရှိတာကိုသိလိုက်ပြီးတာပဲဥပဒနာဆိုတာခင်ဗျားတို့ကစောင့်နေဦးမယ်သဘောကျဗျိုင်းသည်တရားဓမ္မတွေရေပေါက်မှာငါးစောင့်လို့ဘောသူကလိုက်တလားတဲ့သူကစောင့်နေတာလားအဲငါးလာတာကိုသူကကောက်တာပဲဒီဟာမရှိတာကိုသူကကောက်မြင်အောင်ကောက်ရှိကတော့စိတ်တည်းကတော့မြူးမြူးမလာဘူးလားအဲလာတိုင်းလာတိုင်းမရှိဘူးမရှိဘူးဆိုပြီးညာလေးကနောက်ကနေကောက်တယ်
ဘောကြဒီကေလိုကောင်းနေပြီဆိုလို့ရှိရင်သင်ဒကာဓမ္မတို့ဘယ်စိတ်လာလာဘောကြကောင်းမြအောင်ကောင်းမရှိတာသင်သိအောင်လုပ်လိုက်ဘယ်စိတ်လာလာမရှိပါဘူးသူကမင်းလည်းလုပ်ပါမယ်မရှိပါဘူးနောက်ကဓမ္မတွေအဲခင်ဗျားတို့ကလည်းစိတ်ကြတော့မလာမနေလို့ဆိုလို့မြရှိသူမှုတရားနေနိုင်တော့လာမရှိပဲနာမှုတရားရော နာမောဒီယာကနာမောဒီယာအဲမနောနာမောဒီယာကလိုင်းနေရတာလားမလိုင်းလာတိုင်းလာတိုင်းလိုင်းနေတူတဲ့ဓမ္မတွေလာတိုင်းလာတိုင်းမရှိတာသိအောင်လုပ်ပါအကျိုးတရားလေးလို့ဆိုရင်လည်းသိတာပါပဲအကျိုးတရားလေးဆိုတာလေဒါပရိသတ်မှုကနည်းနည်းပြောလိုက်ဟုတ်နေတာပဲဘယ်ဆုံးမရှင်းမလားရှင်းပါဒါဖြင့်ဘာရေးကြည့်ပါလိမ့်မယ်ဝဲ ตําเนียตําเนียวก็มาตะบี้เลยสิอลุจิ้นเลยยะบาลุหลุสุต้องมณีบาเนอารมณ์ดกาธรรมะเวรกูไรกูไปญาณเนี่ยก็ใต้เลยครับครับครับเวรบาลุจักกูไปญาณเนี่ยใต้อ่ะพอดิใต้ญาณเนี่ยก็ใต้ไม่ฉิบุไม่ฉิบุใต้ญาณดิเค้าเนี่ยก็ใต้น่ะล่ะทุกกว่าใต้น่ะล่ะทุกกว่าใต้น่ะขึ้นนี่တော့จตุอตั่วมาบาซื้อญาณหลุเด้ ကိုယ်ကသိနာဖြစ်နေတော့ကျွတ်တော့အတွက်မှာဘာဆိုရင်ကြလို့သိလို့ဘာကိန်းတာဖြင့်နိယဘူရာသာအရေးကြီးပါတယ်ဒါဖြင့်ငရမတို့ဘယ်စိတ်လာလာဘယ်ဝေဒနာလာလာမရှိတာသိအောင်လို့ရှင်းမလားရှင်းပါဘယ်စိတ်လာလာမရှိတာသိအောင်လို့ဘယ်ဝေဒနာလာလာမရှိတာသိအောင်လို့ဆိုတော့မရှိတာဒီအနေစာသိတာဒီမက်ကဟုတ်လားအဲပြောက်ပြက်တာဒီဝေဟောကပဲတပည့်ကြ မရှိတာကမရှိတာသိတာကမရှိတာကြောက်ပြက်တာကဩော်ဒါဖြင့်သံဃာဝေဟောကကြီးမှာဗျာတပည့်တော်ဆုံးလဲလူလူကွန်းလဲလူလူသံဃာဝေဟောကကြီးမှာဩကလေးပါးမှာလွတ်ရပါလိမ့်ဗျာလို့ဖိုးမနေပါနဲ့တပည့်ကြောက်ပြက်ဩကလေးပါးသိမ့်တဲ့တရားကိုခန္ဓာထဲမှာပေါ်အောင်လုပ်ပါဒီဩကလေးပါးကလည်းငါကကိုယ့်ခန္ဓာထဲမှာပေါ်လာသိမ့်တဲ့တရားကော เออเสียไปได้นี้ได้เสียไปได้นี้ได้บุญเจ้าธรรมะนี่ก็โกตัณหาภาษาดีไม่ใช่ดาปิเสญญานี้ปอกูยาดาอ้อก็ติ้งน่ะเลยยอก็ติ้งน่ะตบอปาจ้ะครับดาเพียงธรรมะรู้ดีญานนี้วิปัสสนาแลอยู่ล่ะเลยไม่ใช่ดากูตูปิดาโหครับวิปัสสนาก็ไม่อยู่ล่ะอยู่ครับอยู่ต่อ ဥပဒနာရှိတော့သူကဘာကိုမြင်နေညာကိုမြင်နေမဟုတ်ဘူးမရှိတာအကြည့်မြင်နေတာပဲဟုတ်ပါဘူးဒါကြောင့်သူဥပဒနာဥပ္ပခာညာသဘောကျလားသဘောကျကျလားဆိုကြပါဥပဒနာဥပ္ပခာအဲဒါရင်သွားတော့သင်္ခါရဥပ္ပခာညာနဲ့သူနဲ့ဟာကမောင်နေသိထူးတယ်နဲ့ချင်းနေတယ်သင်္ခါရဥပ္ပခာညာနဲ့မဲ့ကငါပါပဲဥပဒနာဥပ္ပခာညာနဲ့မဲ့ကငါပါပဲ နာမေသာကြောင်းတာပါတဲ့အဲ့တော့ဒကာဓမ္မတို့ဒီဥပဒနုပ္ပခဏညာလာရင်သင်္ကာရုပ္ပခဏညာတခါလဲလာတော့တယ်မှန်ပါဘုရားကြာအဲ့ဒီညာလာပြီးရင်ဘာလာမဲ့ညာလာမယ်ဆိုတော့မဲ့ရည်နဲ့တပင်နဲ့ညာရည်နဲ့တပင်နဲ့အဲသောတာပန်ဒီဘောမှန်ပါဘုရားဆိုတော့ဒါဘုရားခင်ကိုရမေကြီးသည်ရှင်ကလားရှင်ကလားမြို့မှာတဲ့ ว่าดีอาชีพเอริมาพระองค์กรมเมจีก็ตั้วปิริกาละเตียฮ้อเตียฮ้อได้ครั้งจักรขึ้นเนี่ยสุเตียฮ้อတော့ตักกุตุเสียยีเนี่ยตะเบ้อุตตระลุเลนน่ะละลาลาไปเตียฮ้อได้มาอํานาญศีลนี่တော့อุตตระลุเลนก็จ้องปะไปพระองค์ก็มองเห็นฮ้อขึ้นอุตตระลุเลนเมตตักกุตุเสียยีปายาติวิยะสุเตตักกุตุเสียยีก็ မျက်လုံးပေါက်ကတိုင်းနေပါလေမထဘယ်လိုများလုပ်ရမလို့ဆိုတာမျိုးဘယ်လိုများဟောသုံးกว่าမျက်လုံးပေါက်ကကြည့်လေတိုင်းမထဘဲနဲ့ဝဲမကြောက်အောင်ပေါ့ဗျာဘယ်လိုများဟောပါလိမ့်မလို့ဆိုတော့အိုတပည့်တော်ဆရာကြီးကဟောကိုအမှန်တန်ရှင်းပါလေခင်ဗျာမျက်လုံးရှိပိတ်ထားရမယ်လို့ဟောတယ်နားရှိကောပိတ်ထားတယ်ဒါနဲ့ဘုရားရှင်ကမြင်အောင်အတော်ခဲ့တယ်သူကမှန်တယ်လို့လည်းမှားတယ် ဉာဏ်ရှိပိဋ္ဌာမယ်လို့ဟောပါတယ်ဘုရားတပည့်တော်တက္ကသိုလ်ရှင်ပါရသူဝိယတက္ကသိုလ်ရှင်ကြီးကဉာဏ်ရှိပိဋ္ဌာနာရှိပိဋ္ဌာလို့ဟောပါတယ်ဒါဖြင့်ကွာငါတခုမေးပြရစီ
ဟာကူမေးရပြည်ရည်တဲ့ဝိနေကကန်းတာဝိနေကမျိုးလုံးကန်းတာတဲ့ပုဂ္ဂိုလ်ဝိနေကနာကန်းတာတဲ့ပုဂ္ဂိုလ်များမင်းဒီကားပဲဆိုလို့ရှိရင်ဖြင့်မျိုးလုံးပုဂ္ဂိုလ်ကလိုင်းနဲ့မထဘူးဝဲလည်းမကြတော့ဘူးပေါ့ဘုရားကဖြစ်အမေးထုတ်တယ်ထုတ်တယ်မလားထုတ်တယ်အဲ့တော့ခေါင်းကဥဒ္ဒရာလူတွေကအော်ဒုစရာဟောထားတာကအပေါ်ရမှာလားဟုတ်မှာမဟုတ်ခဲ့ပါလား ခုဖျားကံကိုယ်တော်များကြီးအမေဝိနေကကန်းလာတယ်နှလုံးကန်းလာတယ်နားကန်းလာတယ်ပုဂ္ဂိုလ်များဘယ်နဲ့မင်းသောသောစိတ်ကြရတယ်သူတို့နိဗ္ဗာန်ရောက်ဖို့ပဲမပြောတတ်ဘူးပြောတတ်ဘူးသူများလုံးကန်းလာတယ်ဝဲကလည်းရှိသေးတယ်နှိုင်းကောင်ဝဲကောင်သူ့ငွေကလေးအာရောကုန်ခံတဲ့ပုဂ္ဂိုလ်လို့မျက်စိကန်းနေမဆိုးရပဲဘူးလားနားကန်းလေးကောသူတို့အာရောကုန်ရလား အဲ့တော့မင်းကမကယ်ဘူးလားပါမင်းဆရာကြီးဟောတဲ့ဥစ္စာဆိုတော့ဘာသာတိဝိဒဆရာကြီးဟောတာကြီးခုပြက်ကုန်တာပေါ့လေပါပါပြဿနာဥစ္စာလေးတွေငါလည်းသူမှိုင်းပြီးဒီကလာနေတော့အနန္တဆရာနာကရှိဆရာနာကရှိပြီးဒီကလာနေတော့ဆရာနာမန္တာရိစုလိုက်ပြီဘာသာတိဝိဒဆရာကြီးဟောတဲ့မျိုးလုံးကန်းနေတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ရောက်တယ် နာကနေတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တယ်ဆိုတာမျိုးဟာကအမှန်မှားနေပြီကွာလူဘိန်းတော့အမှန်တိုင်ကြိုက်နေပြီကိုယ်စုံမပါတယ်မလုံးပိတ်တာပါအကုသိုလ်ဖြစ်ရရှိသေးတယ်လို့ပြောနေကြမှာဘူးမနှောပေါကသူကအေးပါမလားနာပိတ်တယ်ပဲမကြဘူးလို့သူရင်ယူပလိုက်မှန်ပါယူလိုက်ရင်လည်းမလွဲပဲမလွဲပါကောင်းပြီဒါနဲ့ရှင်းရတာအဲ့ဒါလူဘိန်းကြိုက်တဲ့တရားတစ်လုံးမှမမှန်ဘူးကွာတန်ခါရေစု ငါဘုရားခင်ကိုရမကြီးဟောတဲ့တရားမှာသေသေးချာချာနိဗ္ဗာန်အာသောပုံတဲ့တရားကိုမင်းသေးချာမှတ်ရလိမ့်မယ်ရှင်ဖွင့်နေတာဟောတာမှန်ပါဘုရားသဘောကျကြလားဒကာရမတို့ဒါဖြင့်ဘာသီဝိယဆရာကြီးဟောတဲ့တရားဟာလူဘိန်းအမှန်တန်ကြမယ်မကြဘူးကြားလားဒါဖြင့်ဒကာရမတို့ကယုံနေပါဘူးမျိုးလုံးပိတ်တာနိဗ္ဗာန်ရောက်ပါရောက်ပါဘူးနားပိတ်တာလို့ ဘယ်နည်းနဲ့မှမရောက်ဘူးဆိုတာသိကြပါလားဒါဖြင့်ဘယ်နဲ့လွတ်ကြမှာတော့ဆိုတော့ဘုရားကဟောဒီသင်္ကာဥပဒ္ဒမိပ္ပခဏ်ညာရအောင်လို့ကွာလောဘလာခြင်းလာပဲဒီမျိုးလုံးပေါက်ကနာပေါက်ကရောသာသနာပါဘုရားဇောရိုက်ချက်ပေါက်ကလာခြင်းလာမရှိတာသိအောင်မှန်ပါဘယ်နဲ့ဆိုကြသိတာပါဘုရားဒေါသလာခြင်းလောက်လာပြီတော့မရှိတာသိအောင်ပထမလာတာမရှိတာသိအောင်လို့ဒုတိယလာတာမရှိတာသိအောင်လို့တော့ဆိုတော့ ပြေကိုပြိဿာမှုပါဆက်နိုင်နေရတယ်။မဆက်နိုင်အောင်ဘ누구ကဆက်လိုက်ပါလဲဆိုပြီးတာကဆက်လိုက်။မှန်ပါ။ပြီးတာကတော့သံမြင်ညတိလားဆိုတော့တရားနေပြီ။မှန်ပါ။လောဘလာလဲမရှိတာပဲသူသိ။မှန်ပါ။ဒေါသလာလဲမရှိတာပဲ။အဲ့ဒါကြောင့်ဒကာရမတို့ကဘယ်တရားလာလာမရှိတာသိအောင်လုပ်ပါ။မှန်ပါ။ပေါ်လာလိုက်။မသိလိုက်နောက်ကနေမရှိဘူးလို့သိလိုက်။တခုပေါ်လာလိုက်။ မရှိဘူးလို့သိလိုက်တခုပေါ်လာလိုက်မရှိဘူးလို့သိလိုက်တော့ဒီသိတဲ့ဥပဒနာဟာဥပဒနာဥပ္ပခဏညာဥပဒနာလည်းမရှိဘူးလားရှိပါဒါကြောင့်နဲ့ဒါနဲ့တဲ့ဥပ္ပခာညာလို့ပေါ့ဒါပြန်ဥပဒနာဥပ္ပခဏညာရှင်းမလားရှင်းပါဒီညာရင်ဘာဖြစ်မလဲငါဥပ္ပခာညာလဲရပါရဲ့ရှိပဲညာလား မဲ့ညာလာမယ်ဆိုတော့ဒီအာသောရှိသေးလားမဲ့ဒီအာသောကိုကုန်ခန်းစီတယ်ရင်းနေပါလားဒါပြန်ဒကာရမတို့သစ္စာဖွဲ့ကြတယ်သဘောကျမရှိတာပါသစ္စာသစ္စာသိတာကအဲဒီဩဒီဩဃကြီးခန်းတော်တာကအဲဒီခန္ဓာသမုဒိယသစ္စာဆိုတော့ဒီရှုတဲ့ပုဂ္ဂိုလ်ကိုယ်ပေါ်ရောက်တာကဘာစကြ ခရေသိသိပူဒီသောဆိုတာဒါပါပဲกว่าတယ်ခင်ဗျာကဒါမှကိုယ်ပေါ်ရောက်တယ်กว่าနမောရမရောက်ဘူးဝဲလိုက်กว่าနေတယ်ရှင်းကြပါလားကဲယနေ့ဒီရင်တော့ကြ